ဝိသာကကျောင်းမိုင်နားထဲမှာမရင်နေဘူးလားဗျ။ရှိပါရဲ့ခွန်နဲ့တမိနဲ့ဗာတီတာလဲဗျာ။ဆက်ချောင်းနဲ့တမိအရွယ်ရောက်တော့အိမ်အောင်ရတာပုံနာနဲ့မကြဘူးလားဗျ။ရှိပါရဲ့အဲ့ဒီလိုအိမ်အောင်ကြတဲ့တမိလေးဝိသာကကိုအဖေလှုပ်တဲ့ပုဂ္ဂိုလ်ကဘာသာသာသနာတိတ်တံပိုးထားတဲ့တထေးကြီးကတမိလှုပ်သူတမက်အိမ်နောက်ကိုထည့်ပေးရတော့မှသိတော့ဘလောက်တိချမ်းသာလဲဆိုတမိနဲ့တဘာတည်းထည့်ပေးလိုက်တာတကြွယ်လေးဦးထည့်ပေးလိုက်တယ်။ဝိသာကတို့တအားချမ်းသာတာကိုဗျ။တမိကိုဆောင်းလျှောက်ဖို့တကြွယ်ဘယ်နှဦးထည့်ပေးလိုက်။ဩဝါဒ10ချက်တမိနှလုံးသားထဲမှာတခါတည်းဆုံးမပေးလိုက်တယ်။ဩဝါဒဘယ်နှချက်။တမိရေတဲ့။ငါတမိကယနေ့ကစပြီးတမိခင်မွန်းတဲ့အိမ်နောက်ကိုလိုက်သွားရတော့မှာ။အမေတို့ဖေတို့နဲ့ခွဲခွာရတော့မှာ။တမိခင်မွန်းရဲ့မိဘနှစ်ပါးယနေ့ကစလို့ငါတမိရဲ့မိရင်ဖရင်နေဖြစ်သွားပြီတမိတဲ့အမေတို့ဖေတို့ဆိုတာကအဝေးမှာကြံရင်ခဲတော့မှာတဲ့အဲ့တော့ငါတမိကရောက်ကတိရောက်ခမတွေနဲ့ပြောဆိုဆက်ဆံရင်းမှာအလွန်တရာမှအရေးကြီးတယ်တမိရေတဲ့အဲ့ဒီအတွက်ကြောင့်တမိကိုဖေဖေတို့ဆယ်ချက်ရှိတဲ့ဩဝါဒကိုဆုံးမပေးလိုက်ပါမယ်ဆိုပြီးတော့မှဩဝါဒဆယ်ချက်ပေးတယ်ဗျဘယ်နှချက်လဲဗျတမိရေတဲ့နံပါတ်1ကအတွင်းမီးကိုအပြင်မထုတ်နဲ့တဲ့အတွင်းမီးကိုနံပါတ်2အပြင်မီးကိုအတွင်းမထဲနဲ့နံပါတ်1ကဘာလဲဗျနံပါတ်3ကငါသမီးမီးကိုလှုပ်ကြွေးပါနံပါတ်3ကဘာလဲမီးကိုလှုပ်ကြွေးပါ4နံပါတ်အိမ်ဦးနှက်ကိုပူဇော်ပါ4နံပါတ်ကအိမ်ဦးနှက်ကိုပူဇော်ပါ5နံပါတ်သမီးချမ်းသာစွာထိုင်ပါ6နံပါတ်သမီးချမ်းသာစွာစားပါခွနဲ့နံပါတ်သမီးချမ်းသာစွာအိတ်ဆက်အနားယူပါဘယ်နှချက်ပြီးသွားပြီခွနှစ်ချက်နံပါတ်1အတွင်းမီးကိုအပြင်မထုတ်နဲ့နှစ်နံပါတ်အပြင်မီးကိုတွင်းမထည့်နဲ့နံပါတ်3မီးကိုလှုပ်ကြွေးပါ4နံပါတ်အိမ်ဦးနှက်ကိုပူဇော်ပါ5နံပါတ်ချမ်းသာစွာထိုင်ပါ6နံပါတ်ချမ်းသာစွာစားပါခွနဲ့နံပါတ်ချမ်းသာစွာအိတ်ဆက်အနားယူပါနံပါတ်8ကသမီးရေတဲ့ပြန်ပေးမဲ့ပုံကိုမျိုးကိုပေးပါတဲ့ပြန်ပေးမဲ့ပုံကိုမျိုးကိုပေးပါတမိနံပါတ်9ကပြန်မပေးမဲ့ပုံကိုမျိုးကိုတော့မပေးမိစေနဲ့တဲ့ပြန်မပေးမဲ့ပုံကိုမျိုးကိုတော့ပေးပါနံပါတ်10ပေးပေးမပေးပေးပေးလိုက်ပါနံပါတ်10ပေးပေးမပေးပေးလိုက်ပါဘယ်နှချက်လဲဗျပေးပါဗျာမမီမလားဗျမမီပါဗျာပြောကြည့်ပါဗျအတွင်းမီးကိုပြင်မထုတ်နဲ့အပြင်မီးကိုအတွင်းမထဲနဲ့မီးကိုလှုပ်ကြွေးပါအေဦးနှက်ကိုပူဇော်ပါချမ်းသာစွာထိုင်ပါချမ်းသာစွာစားပါချမ်းသာစွာအိပ်ပါပြန်ပေးမဲ့ပုံကိုမျိုးကိုပေးပါပြန်မပေးမဲ့ပုံကိုမျိုးကိုတော့မပေးမိစေနဲ့ပေးပေးမပေးပေးပေးလိုက်ပါယောဂီတွေညံကောင်းလိုက်တာရပြီဗျာတာဓုခေါ်တော်လိုက်တော်မလားဗျာမတော်ရသေးဘူးလားကဲနံပါတ်1ယောဂီတွေအတွင်းမီးကိုအပြင်မထုတ်နဲ့သမီးရေတဲ့အိမ်တွင်းရေးပြဿနာဆိုတာရှိတယ်မိသားစုမှာအတွင်းပြဿနာအပြင်ကိုထုတ်မပြကောင်းဘူးတဲ့အထင်သေးသွားလိမ့်မယ်တဲ့ပတ်ဝန်းကျင်ကအဲ့တော့မိသားစုပြဿနာအပြင်ကိုမထုတ်ပြကောင်းဘူးအဲ့ဒါအတွင်းမီးကိုအပြင်မထုတ်နဲ့သမီးပြင်ပမှာဖြစ်လာတဲ့ပြဿနာအိမ်ကိုသဲမလာမိစေနဲ့တဲ့ပြင်ပမှာဖြစ်တဲ့ပြဿနာတွေတကယ်ဒီမိုင်းတွေတခါတခါစာတန်းလေးတွေချိတ်ထားတယ်လေလူသာလာပါဘာတော့မယူလာနဲ့တော်တော်ရင်းနှီးကြတယ်ဗျာနော်ရှိပါသေးတယ်တချို့စာလေးတွေတင်ကောင်းတယ်တင်ဆိုရင်တော့နဆဆိုးမဲ့ပုံပဲဗျဟုတ်လားတကယ်ဒီမိုင်းတွေအဲ့တော့ယောဂီတွေတင်ကောင်းကောင်းမကောင်းကောင်းကျွန်တော်ကောင်းမယ်ဆိုမကောင်းဘူးလားကောင်းပါရဲ့ဗျာရှုံးမြင်စရတော့ဆုံးသွားတယ်လို့ပေါ့သူတော်ကောင်းသူတော်ကောင်းဆိုတာသူတော်မှကိုကောင်းမယ်မလုပ်ပါနဲ့တဲ့သူကောင်းကောင်းမကောင်းကောင်းကိုကောင်းရမယ်တဲ့သူကောင်းကောင်းမကောင်းကောင်းကိုကောင်းရမယ်ဟုတ်လားတကယ်ဒီကမိုင်းများနားလေရှုပ်ကုန်ပြီထင်တယ်နော်အပြင်မီးကိုအတွင်းမထဲနဲ့ပတ်ဝန်းကျင်မှာဖြစ်လာတဲ့ပြဿနာအိမ်ထဲကိုတဲမလာနဲ့တဲ့နံပါတ်3မီးကိုဗာတယ်လေဗျလှုပ်ကြီးပါဆိုတာတမီးရဲ့ရောက်ခတိရောက်ခမဟာမိပါပဲတဲ့အဲ့ဒါကိုအမေရင်အဖေရင်လို့တမီးကဝေယဝိဆဝိကြည်ဝင်ငယ်အကုန်ပြုတ်ပေးရမယ်တဲ့မိဘတွေကိုရိုရိုတေတေလေးလေးစားစားဆက်ဆံရမယ်တဲ့အဲ့ဒါမီးကိုလှုပ်ကြွေးတာဘသူ့ကိုလှုပ်ကြွေးတာလဲ
မိဆိုတာတခြားလားယောက်ခတိယောက်ခမလားနံပါတ်၄ကအိမ်ဦးနှက်ကိုပူဇော်ပါအိမ်ဦးနှက်ကိုပူဇော်ပါသမီးခင်ဘုန်းကအိမ်ဦးနှက်ပဲတဲ့သမီးခင်ဘုန်းကဘာလဲလဲဗျအိမ်ဦးနှက်ပါဗျအိမ်ဦးနှက်ပါမှာရိုးရိုးသေးသေးလေးလေးစားစားဆက်ဆံရမယ်ပြောချင်တာကတော့ဟုတ်လားတကယ်ကြီးမိုင်းများဒီနေ့ခင်မှာကျတော့အဲ့ဒီလိုရှိရလားဗျရှိပါဘူးဗျမရှိဘူးထင်တယ်နော်တခါတခါကျတော့ယောဂီတွေခုနေကြရှိရင်ကြအော်တာတွေမရှိဘူးလားအရက်ပလင်းဒဗလင်းကိုနှစ်ယောက်တစ်ခါတည်းထိုင်တော့တာမရှိဘူးလားဒီမှာမပြောပါဘူးမြန်မာပြည်မှာပြောပါတယ်ဗျာနောက်တခါကြီးတခါမကြီးတည်းအဲ့လိုဆိုတဲ့ခါကျတော့ယောဂီတွေအိမ်ဦးနှက်ကိုပူဇော်ပါဆိုတော့တခြားလားခင်မုန်းကိုပြောတာလားသမီးချမ်းသာစွာထိုင်ပါဆိုတာကမိဘလူကြီးသူမတွေနဲ့ထိုင်တော့မယ်ရန်တန်ခါတွေနဲ့ပြောဆိုဆက်ဆံတော့မယ်ဆိုလို့ရှိရင်မနီလွန်မဝေးလွန်မှထိုင်ရတယ်ဟောလေဘဘက်တိုက်တယ်လေကြည့်ရမယ်လေကကိုယ်ကိုတိုက်ပြီးတော့မှမိဘလူကြီးသူမလည်းရှိသွားမယ်ဆိုကိုယ့်ရဲ့ချွေးနဲ့သွေးနဲ့နေဟိုဘက်ကိုရသွားမယ်မတင်ဘူးတဲ့အဲ့တော့လေဘယ်ဘက်ကတိုက်တယ်လဲအရေးကြီးကြည့်ရမယ်ဝေလွန်အားကြီးရင်မိဘတွေကအသက်ကြီးတော့နားလေးတယ်ကိုပြောတဲ့စကားသူတို့မကြားနိုင်ဘူးနီလွန်အားကြီးရင်လည်းမတင်တော်ဘူးအဲ့ဒါကြောင့်မနီလွန်မဝေလွန်မှထိုင်ပါအဲ့ဒါကိုချမ်းသာစွာထိုင်ပါတမီချမ်းသာစွာစားပါဆိုတာကတမီယောက်ျားယောက်မတွေကိုကျွေးရမယ်အရင်ဆုံးကျွေးရမယ်ပူနေနေကိုခင်မောင်းကသူဧည့်သည်တွေပါတတ်တယ်အားလုံးစားတော့ပြီးပြီဆိုမှကိုနောက်ဆုံးမှစားရမယ်ကိုပါတယ်လဲဗျဘာလို့လဲဆိုတော့ကိုအမျိုးသားကဧည့်သည်ပါလာလို့ကိုကအရင်စားထားလို့ဟိုမှာအမျိုးသားတယောက်စားလေးခြံထားမယ်ဆိုရင်ဧည့်သည်ပါလာတော့အချက်မကွဲဘူးလားဗျအဲ့ဒါကြောင့်ကိုကနောက်ဆုံးမှဘာလို့ရမှာလဲဒီကိကအဲ့လိုစားလာအရင်မဲ့သုံးထက်လိုက်တာလားတခါတည်းစားတတ်လိုက်တယ်နောက်လူကြံဘာပဲစားစားမသိတော့ဘူးဟုတ်လားတကယ်ကြီးတို့မကြီးတယ်ဒီပရိသတ်မပါဘူးနော်ချမ်းသာစွာပါတယ်လေဗျစားပါချမ်းသာစွာအိပ်ပါဆိုတာကအိမ်မှာရှိတဲ့မိပါတွေကိုခင်ပွန်အားလို့အိမ်သူအိမ်သားတွေအိပ်ပြီဆိုတော့ကိုနောက်ဆုံးမှအိပ်ရမယ်ဟောအပြင်ဝင်းတကားပိတ်ပြီလားအတွင်းတကားချက်ထိုးပြီးပြီလားမိဖို့ကြောင့်မိတွေငိမ့်တက်ပြီးပြီလားဘာတွေတည်ထားတယ်လဲကြည့်ရမယ်အားလုံးပြီးပြီဆိုမှမိတွေငိမ့်ကြရှိတာငိမ့်ဝင်းတကားတွေပိတ်ကိုနောက်ဆုံးမှအိပ်အဲ့ဒါချမ်းသာစွာအိပ်ပါတဲ့ယောဂီတွေပြန်ပေးမဲ့ပုံကူမျိုးကိုပေးပါဆိုတာတမိရေလောကမှာပတ်ဝန်းကျင်ဆိုတာရှိတယ်သူ့ခက်ခဲကိုယ့်ခက်ခဲရှိတယ်တချို့အစင်မပြေလို့ငွေကြီးလာချီးတာရှိတယ်တမိတဲ့အဲ့ဒီကျင်မှာဒီပုံကူကတကယ်ယူသားတယ်ယူပြီးရင်ပြန်ပေးတယ်တစ္ဆာရှိတယ်ဆိုရင်တမိပေးတာရှိတာပေးလိုက်တဲ့ကုညီတာရှိတာကုညီပေးလိုက်တဲ့တနေ့ကိုယ်လည်းအခက်ခဲဖြစ်ရင်သွားအကူညီတိုင်းသူပေးနိုင်လိမ့်တယ်သူလည်းပေးလိမ့်မယ်တဲ့တုံးနဲ့တူကုညီပေးရတာပေါ့ဗျာပြန်ပေးမဲ့ပုံကူမျိုးကိုပါတယ်လေပေးပါတချို့ကယူပြီးရင်တော့ပျောက်သွားတာပဲဗျပေးရထုံးစံအဲ့လိုပုံကူမျိုးကိုသမီးမပေးမိစေနဲ့တဲ့ပြန်မပေးမဲ့ပုံကူမျိုးကိုတော့ဘာဖြစ်လဲလဲဆုံးရှုံးသွားလိမ့်မယ်နံပါတ်30ပေးပေးမပေးပေးပေးလိုက်ပါသမီးရဲ့လောကမှာဆွေမျိုးသားချင်းဆိုတာရှိတယ်သမီးရဲ့မိဘနဲ့ပတ်သက်တဲ့ဆွေမျိုးသားချင်းတွေရှိမယ်သမီးခင်ပွန်းနဲ့ပတ်သက်တဲ့မိဘဆွေမျိုးသားချင်းတွေရှိမယ်သမီးရဲ့စီးပွားရေးကြီးပွားရေးအဆင်ပြေလာရင်ဒီဆွေမျိုးတွေကိုပြန်လဲထောက်ပံ့ကြည့်ရှုရတဲ့ဝတ္တရားဆိုတာရှိတယ်သမီးတဲ့သူတို့ရှိကမျောလင်းချက်တစုံတရာမထားနဲ့သူတို့ရှိကပေးတော်ရှိမပေးတော်ရှိကိုယ့်ဘက်ကကူညီပေးရမယ်ပေးရမယ်အဲ့ဒါပေးပေးမပေးပေးပေးလိုက်ပါမမီပြီလားဗျာဩဝါဒဆယ်ချက်ဝိသကနှလုံးသားထဲကိုအဖေကရအောင်မဆုံးမလိုက်ဘူးလားနံပါတ်1ကအတွင်းမီးကိုအပြင်းမထုတ်နဲ့အပြင်းမီးကိုအတွင်းမထဲနဲ့မီးကိုလှုပ်ကြွေးပါအိမ်ဦးနှက်ကိုပူဇော်ပါချမ်းသာစွာထိုင်ပါချမ်းသာစွာစားပါချမ်းသာစွာအိပ်ပါပြန်ပေးမဲ့ပုံကူမျိုးကိုပေးပါပြန်မပေးမဲ့ပုံကူမျိုးကိုတော့မပေးမိစေနဲ့ပေးပေးမပေးပေးပေးလိုက်ပါဝိသကနှလုံးသားထဲမှာဘယ်နှချက်ကိန်းသွားပြီ